ဆက်လက်ပြီးတော့နောက်ဆုံးအားသာရင်းအကြောင်းတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်။ဒါကတော့အင်္ဂလန်လူ့ရေးစင်အသင်းရဲ့လူစင်းကိုအပြောင်းအလဲပြုလုပ်ခဲ့တဲ့ဆောက်ခေတ်ဆွဲသတင်းကြောင့်ပြည်သက်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။အင်္ဂလန်အသင်းရဲ့ယာယီနည်းပြဖြစ်အခန့်အခံထားတဲ့ဆောက်ခေတ်ဟာဆိုရင်တော့ကဘာဖလားခြေစစ်ပွဲဖြစ်ကစားမယ့်အင်္ဂလန်အသင်းရဲ့လူစင်းကိုဒါပြောင်းလဲမှုတွေပြုလုပ်ခဲ့ပြီးတော့ခြေစွမ်းထက်မြက်တဲ့လူငယ်ကစားသမားအများစုဒီလူစင်းမှာပေါဝင်လာခဲ့ပြီးတော့ဝိုင်းရင်ကစားသမားအနေငယ်ပဲပေါဝင်လာခဲ့တာဖြစ်ပါတယ်။အင်္ဂလန်ဘောလုံးဖွဲ့ချုပ်အားဆိုရင်ဒါမကြာခင်ကနီးပြအသစ်ဖြစ်ခန့်အပ်ထားခဲ့တဲ့အစံလွှာတိုက်ကိုငွေကြေးအရှုပ်ထွေးကိစ္စတွေနဲ့ပတ်သက်ဖို့အတွက်စူးစမ်းခဲ့တဲ့အတွက်ကြောင့်ယာဒုကနေထုတ်ပေးခဲ့ပြီးတော့ယာယီနီးပြဖြစ်အင်္ဂလန်ယူနိုက်တက်အသင်းရဲ့နီးပြဆောက်ကိတ်ကိုခန့်အပ်လိုက်တာဖြစ်ပါတယ်။နီးပြဆောက်ကိတ်ကတော့အင်္ဂလန်အသင်းရဲ့လူစင်းကိုရွေးချယ်တဲ့အခါမှာဆိုရင်လူငယ်ကစားသမားတွေကိုဦးစားပေးရွေးချယ်ခဲ့ပြီးတော့ဝိုင်းရင်ကစားသမားတွေကိုဆိုရင်တော့အနေငယ်ပဲရွေးချယ်ခဲ့ပါတယ်။အင်္ဂလန်အသင်းရဲ့ကိုယ်သမားနေရာမှာဆိုရင်တော့အပြောင်းအလဲမရှိခဲ့ပေနဲ့နောက်တန်းနေရာမှာနောက်ခံအစွန်းဒါကစားသမားတွေဖြစ်တဲ့လူရှော၊ကလိုင်းတို့ကိုခြံလက်ခဲ့ပြီးတော့ဂလင်းဂျွန်ဆင်နဲ့ဘာထရန်တို့ကိုရွေးချယ်ခဲ့ပါတယ်။ကိုင်းနေကစားသမားတွေနေရာမှာဆိုရင်တော့ drain water လေလာနာတို့ကိုခြံလက်ခဲ့ပြီးတော့နောက်ခံကစားသမားဂျွန်ဆင်နေနေ့ကလည်းအင်္ဂလန်လေရွေးစင်အသင်းမှာ2014ကမ္ဘာဖလားပြိုင်ပွဲအပြီးမှာရွေးချယ်ခံရပြီးတဲ့နောက်ပိုင်းပြန်ပြီးတော့ရွေးချယ်ခံရရလေးဖြစ်ပါတယ်။အင်္ဂလန်အသင်းရဲ့ကိုင်းနေနေရာမှာတော့လူငယ်ကစားသမားတွေအများဆုံးပါဝင်ခဲ့ပြီးတော့အင်္ဂလန်အသင်းရဲ့ဒီတောင်ပိုင်းကစားသမားချိန်ပါလေ။မယူအသင်းရဲ့လူငယ်တောင်ပိုင်းကစားသမားဖြစ်တဲ့လင်ကတ်တို့ပေါင်းခဲ့ပါလိမ့်။တိုက်စစ်နေရာမှာဆိုရင်တော့နီးပြဆက်ရွာတိုက်ကင်တွေချင်းမှာရွေးချယ်မခံရတဲ့လူငယ်တိုက်စစ်မှု rest ဖို့ကိုရွေးချယ်ခဲ့လို့သိရပါလိမ့်။အင်္ဂလန်အသင်းရဲ့လူစင်းမှာဆိုရင်တော့မယူအသင်းနဲ့အတူပုံမှန်ပွဲထွက်ခွင့်ရရှိဖို့အတွက်ရုန်းကန်နေတဲ့အသင်းကောင်းဆောင်ရွန်နီပေါင်းဝင်လာခဲ့တာကိုတွေ့ရပြီးတော့အင်ဒီယာဆိုရင်ပေါ့နော်အသင်းရဲ့တိုက်စစ်နေရာမှာသူ့အနေနဲ့ပေါင်းဝင်လာခဲ့တာဖြစ်ပါလိမ့်။ယာယီနီးပြဖြစ်ကင်တွေခွင့်ရမယ့်ဆောက်ခေတ်ကတော့အင်္ဂလန်လယ်ယူစင်အသင်းရဲ့ပွဲစဉ်၄ပွဲကိုဂိုင်တွေခင်းရရှိမှာဖြစ်ပြီးတော့မော်တာစလိုဗေးနီးယားစကော့တလန်အသင်းတို့နဲ့ကစားမယ့်ကမ္ဘာဖလားခြေစစ်ပွဲစဉ်တွေအပါအဝင်စပိန်အသင်းနဲ့ကစားမယ့်ခြေစမ်းပွဲစဉ်ကိုလည်းသူ့အနေနဲ့ဂိုင်တွေခွင့်ရရှိမှာဖြစ်တယ်လို့သိရပါတယ်။အင်္ဂလန်လယ်ယူစင်အသင်းတွေကတော့မော်တာအသင်းကိုအော်တိုဘာလ၈ရက်နေ့မှာအင်ကွင်းဝင်းဘာလီကွင်းမှာလက်ခံကစားမှာဖြစ်ပြီးတော့အော်တိုဘာလ၁၂ရက်နေ့မှာဆိုရင်တော့စလိုဗေးနီးယားအသင်းကိုအဝေးကွင်းမှာတွားရောက်အရင်ဆိုင်ရမှာဖြစ်တယ်လို့သိရပါတယ်။ဒါကတော့အင်္ဂလန်လယ်ယူစင်အသင်းရဲ့လူစင်းကိုအပြောင်းအလဲပြုလုပ်ခဲ့တဲ့ဆောက်ခေတ်ဆွေးနွေးတဲ့အကြောင်းကိုနောက်ဆုံးအားသာရင်းအကြောင်းတစ်ပုဒ်နဲ့တင်ဆက်ပေးကြဖြစ်ပါခင်ဗျာ။